ငါသူ့ကိုနေရာတိုင်းမှာတွေ့တယ်ဒါကိုအင်္ဂလိပ်လိုဘယ်လိုပြောမလဲဒါဆိုရင်အရင်ဆုံးနှစ်ပိုင်းခွဲကြည့်မယ်เนาะငါသူ့ကိုတွေ့တယ်ဆိုရင်အင်္ဂလိပ်လို I see him ငါသူ့ကိုတွေ့တယ်နေရာတိုင်းမှာဆိုတာကိုအင်္ဂလိပ်လို everywhere နေရာတိုင်းမှာဒီတော့ငါသူ့ကိုနေရာတိုင်းမှာတွေ့တယ်လို့ပြောချင်ရင် I see him ဆိုတဲ့ဝါကြထဲမှာ everywhere နေရာတိုင်းမှာဆိုတဲ့စကားလုံးကိုထည့်ပေးရပါမယ်အဲ့ဒီတော့ everywhere ကို I see him ဆိုတဲ့ဝါကြထဲမှာဘယ်နေရာမှာထည့်မလဲရှေ့ဆုံးမှာလားအလယ်မှာလားနောက်ဆုံးမှာလားစဉ်းစားကြည့်ပါလားအချိန်ကစက္ကန့်ပေးမယ်1 2 3 4 5 Okay time's up အချိန်ပြည့်ပြီပြပြမယ်နော် I see him everywhere everywhere ဆိုတဲ့စကားလုံးကိုနောက်ဆုံးမှာထားပါရှေ့မှာလည်းထားလို့မရဘူးအလယ်မှာလည်းထားလို့မရဘူးနောက်ဆုံးမှာပဲထားရမယ်နော် I see him everywhere ငါသူ့ကိုနေရာတိုင်းမှာတွေ့တယ်